세계 5천부 아마 아이 사딘 가을에 돌아가 민영의 대매매 내가 물어보며 아이 사딘 가을에 돌아가 생명의 상가타고 대매매 내가 와피대 돌아 묘비도냐고 저런 사이 도치라가 세계 5천부 아마 민영의 사딘이 예미 되고 배고마 배고마 자고 배고파네 ဒါတော့တနေ့နိုင်တိုင်းတဝဲမြို့မှာစစ်အာဏာရှင်အုပ်ချုပ်ရေးဩဂါပညာရေးကိုလက်မခံဖို့ဟောပြောနေတာဖြစ်ပါတယ်ဒီလိုစစ်အုပ်ချုပ်ရေးဩဂါပညာရေးကိုလက်မခံဖို့ဟောပြောနေတာတွေဟာမြန်မာပြည်အနှံ့မှာရှိနေပါတယ်ဒါမဲ့စစ်ကောင်စီကတော့စာသင်ကျောင်းတွေပြန်ဖွင့်နိုင်မှုကြိုးစားနေပါတယ်အခြေခံပညာကဆရာဆရာမတွေကိုမေလ3ရက်နေ့နောက်ဆုံးထားပြီးကျောင်းပြန်တက်ဖို့နဲ့ လူကိုယ်တိုင်သတင်းပို့ဖို့ဆိုပြီးစစ်ကောင်စီကညွှန်ကြားချက်ထုတ်ပြန်ထားပါတယ်။ဒါဟာအာဏာသိမ်းစစ်ကောင်စီကအုပ်ချုပ်ရေးယန္တရားပုံမှန်လက်ပတ်နိုင်ပြီဆိုပြီးဝါဒဖြန့်နိုင်မှုအတွက်အပြင်းထန်ကြိုးစားနေတဲ့အထက်ကတခုဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့ကြောင်းတွေပြန်ဖွင့်မဲ့အစီအစဉ်ဟာစီးရီးယန်လှုပ်ရှားမှုမှာပါဝင်တဲ့ဆရာဆရာမတွေကြောင့်အခက်အခဲတွေနဲ့ကြုံရပါတယ်။
အာကျားမတ်စီတင်လို့လဲဆယ်ဆယ်မတ်ရဲ့ကိုတော်နန်းစီတင်ပြောင်းပြီးတော့ရောင်းမှာပြဲလာပြခိုင်ရပါတော့ဆိုတော့ဒါကသူတို့ကဒီဒီတလားလုံးပေါ့နော်ဒီငါလာဖက်တလားလုံးမကြိုက်တဲ့ချိန်မှာရုံးကြလာခဲရုံးမှာအာရုံးကိုအဆက်ပြတ်ဖို့တော့အဓိကရုံးအဆက်ပြတ်ဖို့လုံးများခွေဝင်ရတော့အခုခံကြည့်တော့ထုတ်ခိုင်းလိုက်တာတစ်ချက်ပေါ့နော်အာနောက်တစ်ချက်နေတော့သူတို့ကဒီနန်းစီတင်ပြောင်းတဲ့ဒီဝဲချစ်သူတို့ဒီကိုခံကြည့်လာမထွေးလို့ဆိုရင်သူတို့ကအချင်းချောက်မှုတွေဖြစ်နေတယ်တို့ကအာတော့ဘောနော်တော့ငါးငါအဓိကဖြစ်တော့ငါတို့ချုံမှုရှိတော့ဘောနော်ဆိုတော့ငါးငါတက်ချင်းတို့ကတရားစစ်စစ်ကြောတဲ့ပီရစီကောင်စီကနေမျိုးစီပြန်စီရောက်သွားပြီးတော့မျိုးလာဖန်ဆိုင်မှာဆိုတော့ဒီချင်းချောက်မှုတွေကိုလောက်တော့ဘောနော်အဲ့ဒါစစ်တနာတွေတော့မျိုးသားညီညွတ်ရေးအစိုးရ NGO ကတော့စစ်ကောင်စီနဲ့မပူးပေါင်းပဲအဆုံးစွန်ထိစီဒီယံလှုပ်ဆောင်ခဲ့တဲ့ဆရာဆရာမတွေကိုကူညီထောက်ပံ့ပေးဖို့လှုပ်ဆောင်နေပြီးစစ်ကောင်စီရဲ့အတင်းကျပ်ဖိအားပေးမှုတွေကလည်းကာကွယ်ပေးနိုင်ဖို့ကိုလည်းပြင်ဆင်နေတာတွေရှိနေတယ်လို့ NUG အစိုးရရဲ့တာဝန်ရှိသူတဦးကပြောပါတယ်။ကျွန်တော်တို့ပညာရေးကြီးဌာနမှာ policy လက်ရှိပါတယ် policy လက်ရှိရပါတော့။ဒီ CDM လုပ်တဲ့ဆက်ဆံမတွေဒီစစ်အစိုးရရဲ့အတောက်စစ်အစိုးရရဲ့ရန်တရားကိုရပ်တန့်တော့ဖို့အတွက်ပါဝင်တဲ့ဆက်ဆံမတွေအလုံးကိုကျွန်တော်တို့အတိမပြုပါတယ်။ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့ဘက်ကဟုတ်ပါဘူးပြည်သူအစိုးရဘက်ကိုဒီပြည်ဒီညောင်ကြီးထားဘက်ကို join ချင်တဲ့လူတွေကိုလည်းကျွန်တော်တို့တကားခွင့်ထားပေးပါတယ်ပေါ့နော်။သူတို့အတိမပြုတ်ပါတယ်။အဲ့ဒီဟာကျွန်တော်တို့စီမံလဲ policy ရှိရပေါ့နော်။ဈာကာလပညာရေးအစီအမံတွေလည်းလုပ်နေရတဲ့ကြောင့်မို့လို့ဒီဆက်ဆံမတွေလည်းကျွန်တော်တို့လိုအပ်လာတဲ့အပိုင်းတွေရှိပါတယ်ပေါ့နော်။ဆိုတော့အဲ့ဒီအပိုင်းတွေကိုလည်းကျွန်တော်တို့ဟိုပြန်ပြီးမှကြီးညာသွားမယ်ပေါ့နော်။ဦးကြီးဌာနကနေပြီးမှကြီးညာသွားတဲ့အပိုင်းတွေလည်းရှိမယ်ပေါ့နော်။လက်ရှိမှာစစ်ကောင်စီကကြောင်းနယ်ပြန်ဖွင့်ပြီလို့ကြေညာပေမဲ့ကြောင်းသားမိဘတွေကသူတို့ရဲ့သားသမီးတွေကိုကြောင်းပြတ်တက်ခိုင်မှုအတွက်စိုးရိမ်နေကြပါတယ်။ကြောင်းနယ်အနားမှာဘုံပေါက်ကွဲမှုတွေမကြာခဏဖြစ်နေသလိုကြောင်းဝင်အတွင်းမှာလည်းစစ်ကောင်စီရဲ့တပ်တွေနေရာယူထားတာကြောင့်လုံခြုံရေးနဲ့ပတ်သက်ပြီးကြောင်းသားမိဘတွေကစိုးရိမ်နေကြတာပါ။စိတ်လည်းမချအောင်လုံလည်းမလုံခြုံပါဘူး။ယုံလည်းမယုံကြည်ဘူး။ကလေးကဘလို့တွေဘလို့တွေဘာမှမသိပဲနဲ့ဟာမထားကြအောင်လို့စံတော်ဝါးဝိုင်းနေ။မထားဘူးပါနဲ့လုံခြုံမှုလည်းမရှိဘူး။စိတ်လည်းဟိုပါမဖြစ်စိတ်လည်းမချအောင်ဆားလည်းမထားကြအောင်ဒီလက်ထက်ကြီးမှာလို့လက်ရှိမှာစီရီယံလှုပ်ဆောင်ခြင်းမရှိတဲ့ဆရာဆရာမတွေဟာစစ်ကောင်စီရဲ့လက်အောက်မှာကျောင်းနေပြန်ဖွင့်ပြီးအလုပ်လှုပ်ဆောင်နေပေမဲ့ကျောင်းသားတော်တော်များများဟာကျောင်းပြန်တက်မဲ့အခြေအနေမျိုးတော့မရှိကြပါဘူးမေလ9ရက်နေ့ကဖွင့်ခဲ့တဲ့ရန်ကုန်အရှေ့ပိုင်းတက္ကသိုလ်မှာကျောင်းသား9ယောက်ခန့်သာကျောင်းတက်ခဲ့တာကိုတွေ့မြင်ရပြီးကျောင်းလာတက်တဲ့သူတွေကိုကျောင်းဝင်းထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကနမဆင်းကောက်ယူတာတွေကျောင်းသားကစစ်ဆေးတာတွေလူတွေကိုစစ်ဆေးတာတွေကိုပြုလုပ်ခဲ့ပါတယ်စစ်ကောင်စီရဲ့လက်အောက်မှာပညာသင်တာဟာစစ်ကြုံပညာရေးကိုပဲရမယ်လို့ပြောဆိုခဲ့တဲ့ကျောင်းသူဦးရဲ့ရုပ်သံဖိုင်တစ်ခုဟာလည်းဒီရက်ပိုင်းအတွင်းကလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။အဲ့ဒီရုပ်သံဖိုင်ထဲမှာဆရာဆရာမတွေကိုစစ်ကောင်စီနဲ့ပူးပေါင်းခြင်းမလုပ်ဖို့အဆုံးစွန်အထိစီဒီအန်လှုပ်ဆောင်ဖို့ကိုတိုက်တွန်းပြောဆိုထားပါတယ်။စီဒီအန်လှုပ်နေတာကကျွန်တော်တို့တခင်ပဲရှိရဖို့ပဲစီဒီအန်လှုပ်ဆောင်တာ စစ်ကောင်စီရဲ့တရားစွဲဆိုမှုတွေအတင်းကျပ်ဖိအားပေးမှုတွေရှိနေပေမဲ့
စီရီယံလှုပ်ဆောင်ကြတဲ့ဆရာဆရာမတွေကိုယ်တိုင်ကျောင်းပြည့်ရေလှုပ်ရှားမှုတွေစန့်ကျင်ဟောပြောမှုတွေဆန္ဒဖော်ထုတ်တာတွေကိုလုပ်နေကြပါတယ်ခင်ဗျာ